မင်္ဂလာပါရှင်ဖေခုံမြို့နယ်လဟေကြီးရွာမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ကိုဖေခုံ PDF ကဝေရောက်တိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်က6ယောက်ကြာဆုံးခဲ့ပါတယ်မော်လမြိုင်မြို့အထက်ကန်ကတတိုင်းပြိုကျတဲ့အတွက်လူ9ယောက်သေဆုံးသွားပါတယ်ကော်တူလေးတပ်မတော်ကို KNDO စစ်ဦးစီးချုပ်ဟောင်းစောနေဓာမြကဥဆောင်ဖွဲ့စည်းလိုက်ပေမဲ့ KNU လက်အောက်ခံ KNR နဲ့ KNDO တပ်ဖွဲ့တွေကတော့လက်မခံနိုင်ဘူးလို့ပြောဆိုလိုက်ပါတယ်ကရင်နီနဲ့ရှမ်းပြည်နယ်နယ်ဆက်ဖဲခုံမြို့နယ်လဟေကြီးရွာအနီးလွယ်မကူတောင်ပေါ်မှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ကိုဖဲခုံ PDF တပ်ရင်းနှစ်နဲ့ KNDF တပ်ရင်း3တို့ကပူးပေါင်းတိုက်ခိုက်ခဲ့ရာစစ်ကောင်စီဘက်က6ယောက်ကြာဆုံးသွားတယ်လို့ဖဲခုံ PDF အဖွဲ့ကထုတ်ပြန်ထားပါတယ်။ဇူလိုင်လ21ရက်နေ့ညနေ3နာရီကျော်အချိန်လောက်မှာတွားရောက်တိုက်ခိုက်ခဲ့တာဖြစ်ပြီးနှစ်ဖက်ကြားတနားရီကျော်ကြာတိုက်ပွဲတွေဖြစ်ပွားခဲ့တယ်လို့ဖဲခုံ PDF ကဆိုပါတယ်။အဲ့တိုက်ပွဲထဲစစ်ကောင်စီတပ်ဖက်ကလက်နက်ကြီးတွေနဲ့အစမပြတ်ပစ်ကူပေးခဲ့တာကြောင့်ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကပြန်လည်ဆုတ်ခွာခဲ့ရတယ်လို့ဆိုပါတယ်။တိုက်ပွဲတွင်စစ်ကောင်စီဘက်က6ယောက်ကြာဆုံးခဲ့ပေမဲ့ကာကွယ်ရေးပူးပေါင်းအဖွဲ့ဘက်ကထိခိုက်ကြဆုံးမှုမရှိဘူးလို့သိရပါတယ်။တိုက်ပွဲဖြစ်ပွားတဲ့နေရာအနည်းရှိနာဟီကျေးရွာနဲ့ဘန့်ခူကျေးရွာကဗီတူတွေကတော့လက်နက်ကြီးကြီးကြားရောက်ပောက်ကွဲတာကြောင့်စစ်ဘေးလွတ်မဲ့နေရာတွေကိုထွက်ပြေးသိမ်းရှောင်နေကြရပါတယ်။မွန်ပြည်နယ်မော်လမြိုင်မြို့ရှိအထက်ကန်ကစတင်ကြောင်းအုတ်တိုင်းပြိုကျပြီး၅ဦးတေဆုံးကတယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့မြို့ခံတွေနဲ့လူမှုကေဆေးရေးအတင်းအဖွဲ့အပေါင်းဝင်ရှိသူတွေကပြောပါရယ်မော်လမြိုင်မြို့ရွှေတောင်ရက်ွက်ရှိအထက်ကန်ကစတင်ကြောင်းပေးအုတ်တိုင်းဟာဇူလိုင်လ22ရက်နေ့မနက်9နာရီကျော်အချိန်လောက်ကပြိုကျမှုဖြစ်ပွားခဲ့တာပါဥတ္တရိုင်းပြူကြမှုကြောင့်အမျိုးသမီး3ယောက်အမျိုးသား2ယောက်တိဆုံပြီးအမျိုးသား1ယောက်ကိုအသက်ရှင်လျက်နဲ့ကယ်ဆယ်နိုင်ခဲ့တယ်လို့လူမှုကယ်ဆယ်ရေးအဖွဲ့တာဝန်ရှိသူတယောက်ကပြောပါရယ်ဥတ္တရိုင်းပြူကြမှုကြောင့်တိဆုံသွားတဲ့သူတွေနဲ့ထိခိုက်ဒဏ်ရာရသူတို့ကိုလူမှုကယ်ဆယ်ရေးအဖွဲ့တွေကမော်လမြိုင်စေယုံကိုပို့ဆောင်ပေးခဲ့တယ်လို့သိရပါရယ်အခုပြူကြသွားတဲ့ဥတ္တရိုင်းကနှစ်ပေါင်းအတော်ကြာမြင့်တဲ့ဥတ္တရိုင်းဖြစ်တယ်လို့မြို့ခံတွေကဆိုပါရယ်ထိုင်းမြန်မာနယ်စပ်ဝေါ်လီဥက္ကဋ္ဌဒေတာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတဲ့အတွက်ထိုင်းနယ်ခြားစောင့်တပ်ကစစ်အင်အားတိုးချဲ့ကင်းလက်စောင့်ချက်နေတာကြောင့်အဲ့ဒီနယ်မြေတကြောကစစ်ပေးရှောင်တွေစီရိတ်ခါနဲ့တခြားထောက်ပံ့ကူညီမှုတွေအတွက်တွားရောက်လှုပ်ဆောင်ပေးနိုင်ဖို့ခက်ခဲနေတယ်လို့ဆိုပါတယ်။ထိုင်းနယ်ခြားစောင့်တပ်တွေအနေနဲ့ထိုင်းနယ်စပ်ကျေးရွာဒေတာခန့်မဟုတ်တဲ့သူတွေကိုဖြတ်တန်းတွာလာခွင့်ပိတ်ပင်တားမြစ်စစ်ဆေးမှုတချို့ရှိလာတဲ့အတွက်ဝေါ်လီဥက္ကဋ္ဌသိပ်ပေါ်ပူလေးကီကော်ဒေတာကစစ်ပေးရှောင်တွေကိုကူညီဖို့အခက်ခဲကြုံတွေ့နေရတယ်လို့စစ်ပေးရှောင်ကူညီနေတဲ့တူတယောက်ကပြောပါရယ်ထိုင်းနယ်စပ်မှာထိုင်းစစ်တပ်တွေချထားတာကမြန်မာတိုက်လေရင်နေကြော်ပြန်ပြီးဘုံကျဲတဲ့ကိစ္စပြီးကြတဲ့ကစားပြီးစစ်ပေးရှောင်ကူညီတဲ့အဖွဲ့တွေရိတ်ခါနဲ့ကူညီဖို့ဖြတ်တန်းသွားလာခွင့်မပေးတဲ့အခက်ခဲတွေနဲ့ကြုံတွေ့နေရတယ်လို့သိရပါတယ်အဲ့ဒီအတွက်ကြောင့်စစ်ပေးရှောင်ဗီတူတွေအတွက်ထိုင်းနိုင်ငံမဲဆောက်ဘက်ကတွားရောက်ကူညီပေးဖို့ကြတဲ့တူတွေဟာတိုက်ရိုက်ကူညီပေးလို့မရပဲထိုင်းနိုင်ငံသားဒေသခံတွေကတဆင့်စစ်ပေးရှောင်တွေကိုပံ့ပိုးကူညီနေရပါတယ်။အဲ့ဒီပြင်အဲ့ဒီနေမြေကစစ်ပေးရှောင်တွေဟာမိမိရဲ့ရွာနေရာတွေကိုမပြတ်နိုင်ကြပဲချောင်းကန်းနဘေးမှာရှိတဲ့ထိုင်းနိုင်ငံသားတွေရဲ့တောင်ရတဲတွေမှာပဲဆက်လက်နေထိုင်ကြရတယ်လို့ဝေါ်လီဒေသရိတ်ခါကူညီထောက်ပံ့ပေးတူတွေကပြောဆိုပါတယ်။လလစင်မှာတော့တိုက်ပွဲတွေနေ့တိုင်းဆက်တိုက်ဖြစ်ပွားနေတဲ့အတွက်ထိုင်းမြန်မာနယ်စပ်မှာ၄ကီကော်အပောင်ဝင်ဝေါ်လီဒေတာနဲ့တိုက်ပွဲဖြစ်တဲ့ဧရိယာအတွင်းရှောင်းသိန်းရွှေ့ပြောင်းနေထိုင်ရတဲ့စစ်ပေးရှောင်းဦးရေတပေါင်းခန့်အထိရှိလာနေတယ်လို့မိုးရွာတွန်းချိန်အစားအသောက်နေရာထိုင်ခင်းနဲ့ကျန်းမာရေးစောင့်ရှောက်မှုတွေလိုအပ်နေပါတယ်။ဒီတင်းကိုကရင်တင်းစင်ကပေးပို့ထားတာဖြစ်ပါတယ်။မြဝတီဝေါ်လီကားလမ်းမပေါ်မှာတိုက်ပွဲတွေနေ့တိုင်းဖြစ်ပွားနေပြီမလဲထမ်းမြမာနယ်ဆက်တောင်ရင်မြစ်ကမ်းဘေးတရှောင်မှာတရားမဝင်တိဆောက်လုပ်ကင်နေကြတဲ့တရုတ်ကာစီနိုအွန်လိုင်းလောင်းကစားလုပ်ငန်းအဆောက်အဦတွေအလုံးမပြတ်အလင်းမြန်ကြီးထွားလာနေပါတယ်လက်တလုံးမှာကရင်အမျိုးသားလွတ်မြောက်ရေးတမတော် KNR ပူပေါင်းတက်တဲ့ထိုးစစ်ဆင်လာတဲ့စစ်ကောင်စီတပ်ဖွဲ့တွေအကြားတိုက်ပွဲတွေနေ့တိုင်းဖြစ်ပွားနေတဲ့ဖလူမေထော်ထလေးကြောက်ခတ်ဝေါ်လီဒေတာအတွင်းကကာစီနိုလောင်းကစားရုံတွေအလုံးမပြတ်အလင်းမြန်ကြီးထွားလာနေတာဖြစ်တယ်လို့မြဝတီဒေတာခန့်တယောက်ကပြောပါရယ်။တ
ိုက်ပွဲကတာဖြစ်နေပေမဲ့လည်းနေ့တိုင်းအွန်လိုင်းဂိမ်းဆိုင်တွေကာစီနိုတွေစိန်ခန်းတွေကိုတာဝါဂရိတ်တွေနဲ့ဆက်ရံတရားတွေနဲ့နေချင်းညချင်းစောင့်နေတာတွေဘယ်လုပ်ငန်းမှမရက်တွားပါဘူး။ဒေသခံအစ်စ်တွေကဆစ်ရှောင်းနေရင်ကိုမျက်စိရှေ့မှာတင်ကိုမြေကိုရီပေါ်မှာတရားမဝင်အဆောက်အဦတွေကတစ်ခုပြီးတစ်ခုစောင့်လို့နေကြတာမြဝတီကြံခင်းရက်ကွက်ကနေအခုဆိုမေထော်တလေးဖလူကြောက်ခတ်ဆောင်စီမြိုင်ဝေါ်လီကန္နာအထိတရုတ်ကာစီနိုအွန်လိုင်းဂိမ်းလုပ်ငန်းရုံတွေများပြားလာနေပြီလို့အဲ့ဒီမြောက်ဝတီဒေတာခန်တယောက်ကပြောပါရယ်အခုလို့ဖွင့်လင်းထားတဲ့ကာစီနိုလောင်းကစားရုံတွေမှာလုံခြုံရေးအပြည့်ချထားသလိုလာရောက်ကစားတူတွေကလွဲပြီးအပြင်လူလုံးဝဝင်ရောက်ခွင့်မရှိတဲ့နေရာမျိုးဖြစ်တယ်လို့သိရပါရယ်ဒီသတင်းကိုလည်းကရင်သတင်းစင်ကပဲပေးပို့ထားတာဖြစ်ပါရယ်မကြာတိတ်ခင်ကကရင်နီနဲ့ရှမ်းပြည်နယ်နယ်ဆက်ဖေခုံမြို့နယ်ထဲမှာဖေခုံပီတုကကွယ်ရေးတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲအကြီးငယ်အများအပြားဖြစ်ပွားခဲ့ပါတယ်။တိုက်ပွဲတွေပြီးလို့နေမြေရှင်းလင်းတဲ့အခါမှာတော့စစ်ကောင်စီတပ်ကစာချုပ်ရုပ်စစ်သားတွေကိုအတုံးပြုပြီးကင်းချထားတာတွေကိုတွေ့ရတယ်လို့ဖေခုံ PDF ကပြောပါတယ်။တိုက်ပွဲတွေအတွင်းမှာလည်းလူ့ခွင့်ရေးချိုးဖောက်မှုတွေနဲ့လူရဲမှုအများပြားကိုစစ်ကောင်စီတပ်ဖွဲ့တွေကကျူးလွန်ခဲ့ပါတယ်။ဇူလိုင်လ14ရက်နေ့မှာဖေခုံပီတုကာကွယ်ရေးတပ်ကနေနေမြေရှင်းလင်းရမှာစစ်ကောင်စီတပ်ဆွဲခဲ့တဲ့ဖေခုံမြို့နယ်လွယ်ပေါ်ကြေးရွာအပေါ်ဖက်တောင်ကျောပေါ်တနေရာမှာစာချောက်ရုပ်စစ်သားအုံပြုပြီးကင်းချထားတာတွေကိုတွေ့ခဲ့တယ်လို့ဖေခုံ PDF တရင်နှစ်တာဝန်ရှိသူတဦးကပြောပါတယ်။အဲ့ဒီတက်စခန်းကလေပြီးတော့သူတို့ကလဘောရဲ့ဆောင်းနှန်းဆဲရဲ့အဲ့ဒီဒွဲမကူးဆောင်ပေါ်ဒီမှာတော့လက်ရှိအနေထားရစစ်ကောင်စီတွေကရှိနေတော့မယ်ကြ။ဒါပေမဲ့သူတို့ကျွန်တီးရတာတော့လူကလူဝင်အားအလောက်တိတ်မရှိဘူး။သူတို့တွေဟန်ပြအယုတ်တွေရှောက်ပြီးတော့လှုပ်ထားပြီးတော့မှလူတွေကနည်းနည်းပဲရှိနေတာကြ။လက်ရှိအချိန်ဒီဖေခုံမြို့နယ်အတွင်းနံပေါ်လုံး၊လွယ်ပေါ်၊လွယ်မကူးတောင်၊ဖေခုံအင်းအရှိဖက်ချံ၊စောင်းနှင်းခဲအပေါ်ဖက်၊မခေခန်းနဲ့လဟဲရွာအပေါ်ဖက်တောင်၊တောင်ပို့ကွယ်ထီရီစားတဲ့နေရာတွေကိုစစ်ကောင်စီကတက်ဆွဲထားတယ်လို့ဆိုပါရယ်စစ်ကြောင်ထိုးရင်တက်ဆွဲခဲ့တာဖြစ်ပြီးနှစ်လကျော်ကြာအထိတက်ဆွဲထားဆဲဖြစ်တယ်လို့ပြောပါရယ်စစ်ကောင်စီတပ်ဟာကျေးရွာထဲကလူနေအိမ်ဈေးဆိုင်တွေကိုလည်းမွေနောက်ဖျက်ဆီးခဲ့တာတွေရှိတယ်လို့ပြောပါရယ်ဒီတဲ့င်းကိုကန္နယဝတီတန်းတင်ဌာနကပေးပို့ထားတာဖြစ်ပါရယ် KNU အောက်မှာလွတ်လွတ်လပ်လပ်ရန်သူတွေကိုတိုက်လို့မရတာကြောင့်ကိုတူလေးတက်မတော်ထူထောင်ရတာဖြစ်တယ်လို့ KNU ဥက္ကဋ္ဌဟောင်းဘိုးမြရဲ့ဒါဖြစ်သူဘိုးမှုချုပ်စောနေဒါမြကပြောပါရယ်ကရင်မျိုးသားစီယုံ KNU အောက်ကနေမဟုတ်တဲ့ကရင်လက်နက်ကန်အဖွဲ့အစည်းအသစ်တခုကိုဘိုးမှုချုပ်နေဒါမြကဖွဲ့စည်းလိုက်ပါရယ်ဇွန်လ18ရက်နေ့ကဖွဲ့စည်းလိုက်တဲ့အဲ့ဒီအဖွဲ့ကိုကိုတူလေးအာမီလို့နာမည်ပေးထားပြီးအဖွဲ့ဖွဲ့စည်းရတဲ့အကြောင်းရင်းနဲ့ပတ်သက်ပြီးဘိုးမှုချုပ်စောနေဒါမြကအခုလိုပြောပါရယ်အခုလောလောဆယ် KNU ခေါင်းဆောင်တို့ချုပ်ကစစ်ကောင်စီနဲ့လက်တွဲပြီးတော့နင်းနီးကက်ကက်အလုပ်လုပ်တဲ့အတွက်ကျွန်တော်တို့ KNU အမှဒီတိုင်းနေမယ်ဆိုရင်မလွယ်ဘူးတိုက်ခိုက်လို့မရဘူးပြီးတော့ရှေ့ဆက်တော်ဖို့အခက်အခဲဖြစ်တဲ့အတွက်ကျွန်တော်တို့ကွဲဖို့အတွက်လှုပ်တာမဟုတ်ဘူးကျွန်တော်တို့အခုလိုအဖွဲ့အစ်ဖွဲ့လိုက်တာဟာတိုက်ခိုက်ရေးမှာရှော့ရှော့ရှူဖြစ်ဖို့စစ်ကောင်စီကိုတိုက်ခိုက်တဲ့အဖွဲ့တွေနဲ့လက်တွဲမယ်ပြီးတော့ KNL ပဲဖြစ်ဖြစ် KNDO ပဲဖြစ်ဖြစ်ကျွန်တော်တို့အတူတကွပူးပေါင်းပြီးညီညီညွတ်လုပ်မယ်ကျွန်တော်တို့လုပ်လို့ရတယ်ဒါကအခက်အခဲမဟုတ်ဘူးကျွန်တော်တို့အလုပ်တွေကိုတိတိယောက်ယောက်လုပ်ဖို့အတွက်ဖြစ်တယ်ပြီးခဲ့တဲ့ဇွန်လ16ရက်နေ့ကကရင်အမျိုးသားကာကွယ်ရေးတပ်ဖွဲ့ KNDO ဖွဲ့စည်းထူထောင်ခြင်း85နှစ်ပြည့်အခမ်းအနားမှာ KNU ကKNDO စစ်ဦးစီးချုပ်ဟာဗိုလ်မှူးချုပ်စောရှိလေဖြစ်ကြောင်းတရားဝင်ထုတ်ဖော်ပြောဆိုလာတဲ့နောက်ပိုင်းဗိုလ်မှူးချုပ်စောနယ်ဒါမြကကော်တူလေးအာမီကိုဖွဲ့စည်းလိုက်ကြောင်းထုတ်ပြန်လာတာဖြစ်ပါတယ်။ KNU အောက်ကမဟုတ်တဲ့လက်နက်ကန်အဖွဲ့အစည်းတစ်ကိုဖွဲ့စည်းလိုက်တာဟာအဖွဲ့အစည်းကိုပြိုကွဲအောင်လုပ်တာမဟုတ်ဘဲရှစ်ဆက်ဆက်အာဏာရှင်ကိုတော်လှန်ရမှာစွစွစီစီနဲ့အတူတကွလုပ်နိုင်ဖို့ဖြစ်တယ်လို့ဗိုလ်မှူးချုပ်စောနယ်ဒါမြကစပြောပါတယ်။အလုံးမလားပါရပါကျွန်တော်တို့အဖွဲ့ကွဲဖို့လုပ်တာမဟုတ်ဘူးကျွန်တော်တို့တက်တက်မတ်မတ်ရက်တည်ပြီးကျွန်တော်တို့လူမျိုးအတွက်နဲ့ရန်သူကိုတိုက်ခိုက်ဖြိုချတဲ့အဖွဲ့တွေနဲ့အတူတကွလက်တွဲပြီးတော့တုတ်ဆောင်မှုဖြစ်တယ်ရန်သူနဲ့တွဲပြီးအလုံးလုံးတဲ့သူတွေပဲဖြစ်ဖြစ်စစ်ပွားရေးတွဲပြီးလုပ်တဲ့သူတွေပဲဖြစ်ဖြစ်အဲ့ဒီလူတွေကိုတော့ကျွန်တော်တို့ပြင်နေတက်မတ်အောင်လုပ်ဆောင်မှုဖြစ်တယ်အခုလိုတွဲပြီးတော့အလုံးလုံးနေမယ်ဆိုရင်တော့ကျွန်တော်တို့ရှေ့ဆက်ဖို့ခက်တယ်အခုလိုတွဲပြီးအလုံးလုံးနေမယ်ဆိုရင်တော့ကျွန်တော်တို့လူမျိုးတွေတများကျွန်ဖြစ်သွားမယ်
ဒါပေမဲ့ KNU အပါဝင်ကရင်လက်နက်ကန်အဖွဲ့အစည်းတွေဖြစ်တဲ့ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL နဲ့ကရင်အမျိုးသားကာကွယ်ရေးအဖွဲ့ KNDO တို့ကဗိုလ်မှူးချုပ်စိုးနယ်ဒါမြဦးဆောင်ဖွဲ့စည်းလိုက်တဲ့ကော်တူလေးအာမီကအဖွဲ့အစည်းနဲ့တတ်ဆိုင်မှုမရှိတာကြောင့်လက်မခံဘူးလို့ပြောဆိုလိုက်ပါတယ်။အခုကဟိုကော်တူလေးအာမီကလက်ရှိဒီအချိန်မှာကလည်းဟိုမတင့်တော်တာလည်းပါတာပေါ့နော်။ဟုတ်ကဲ့လေဆိုတော့ကျွန်တော်ဟိုဒီကျင်းဒေါ်လာရင်းတမန်ကျောင်းကိုပြန်ကျင်းမယ်ဆိုရင်တော့အရင်49နောက်ပိုင်းမှာတော့ဒီကော်တူလေအန်ဖိုဆိုတာတော့ကျွန်တော်ရှိခဲ့တယ်လေအဲ့ဒီပုံမှာပဲကျွန်တော်တို့အခုလက်ရှိပေါ့နော် KNL ရော KND ရောကကျွန်တော်တို့ရဲ့ဟိုပါပေါ့စိတ်ထဲမှာတော့ကျွန်တော်တို့ကဒီကော်တူလေတတ်မတော်လို့ပဲကျွန်တော်တို့ကပေါ့နော်ကျွန်တော်ကိုကျွန်တော်ခံယူထားတာပေါ့နော်အခုတတိအဲ့ဒါအပေါ်မှာပေါ့ဒီဘုကျုံနတ်တာဖွဲ့လိုက်တဲ့ကိုယ်သူလေးဒီအာမီကတော့ပြောမယ်ဆိုရင်တော့ဟိုပါပေါ့ကျွန်တော်တို့ရဲ့တမတာတဲ့စီမင်းစီကံနေနဲ့ဟိုပါပေါ့ကန့်ညီမှုမရှိတဲ့အပေါ်မှာကျွန်တော်တို့လက်ခံလို့မရတဲ့ဆိုတဲ့အကြောင်းပါတမတော်တစ်ခုဖွဲ့စည်းမယ်ဆိုရင်သက်ဆိုင်ရာအစုအဖွဲ့တွေနဲ့ဆွေးနွေးတိုင်ပင်ပြီးမှဖွဲ့စည်းရမှာဖြစ်ပြီးအခုဗိုလ်မှူးချုပ်စိုးနေဓာမြကဘယ်အဖွဲ့စည်းနဲ့မှတိုင်ပင်ညှိနှိုင်းတာမရှိဘဲဖွဲ့စည်းလိုက်တာဟာအဖွဲ့စည်းကချမှတ်ထားတဲ့စီမင်းစည်းကမ်းတွေနဲ့ကန့်ညီမှုမရှိတဲ့အတွက်သူတို့အနေနဲ့လက်မခံနိုင်တဲ့အပြင်ဆက်ဆက်မှုတစုံတရာလည်းမရှိဘူးလို့ KNL တွက်ဖက်စစ်ရေးချုပ်ကဆိုပါတယ်။အတစ်ဖွဲ့စည်းလိုက်တဲ့ကော်တူလေးအာမီကတော့သူတို့အနေနဲ့လောလောဆယ်မှာထိန်းချုပ်နေမြင်တဲ့တပ်မဟာတပ်ရင်းနေမြင်တွေကိုမတက်မတ်နိုင်သေးပေမဲ့လည်းနောက်ပိုင်းမှာသစ်င့်ချင်းစီလှုပ်ဆောင်သွားမယ်လို့ဆိုပါတယ်။ဒါအပြင်ကော်တူလေးအာမီရဲ့နိုင်ငံရေးဘူဝါဒလမ်းစဉ်တွေကိုချမှတ်ထားခြင်းမရှိသေးပေမဲ့လည်းစစ်ကောင်စီကိုအရင်တိုက်ခတ်ဖြိုချပြီးနောက်ပိုင်းမှာသက်ဆိုင်ရာအဖွဲ့အစည်းတွေနဲ့ဆွေးနွေးတန်တွင်ပြီးလှုပ်ဆောင်သွားမယ်လို့ဘူမှုချုပ်စိုးနေတာများကပြောပါတယ်။အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူအပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စီစဉ်ကိုရန်နာခွင့်ပြုပါရှင်။